အာရမြနေချင်းအတန်းတွေအစီအစဉ်မှနေလိုင်းတော်တောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါလို့ရှင်။တောတာရှင်များရှင်ခရစ်တက္ကေ2014ခုနှစ်ဇန်နဝါရီလ17ရက်မြန်မာတက္ကေ1395ခုနှစ်ပြာဒိုလဇွန်17ရက်စနေနေ့မျိုးလင့်ချင်းအတန်းမြန်မာအစီအစဉ်များကိုစတင်ပါလို့နေပါလို့ရှင်။ရှင်များခင်ဗျာညလင်းချင်းအတန်းမြန်မာအစီအစဉ်ကိုနက်နက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 6813ညညပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15663ညမှအတန်လွင့်ပေးနေပါတယ်ခင်ဗျာတောတရှင်များရှင်ဒီနေ့ဟာရသက်တက်တပတ်ရဲ့တတ္တမနေ့ဖြစ်တယ်လို့သာရဖျားသခင်ဤတန်ရှင်သောဥပုတ်တော်နေ့လည်းဖြစ်ပါတယ်။ဒီနေ့ကိုသာရဖျားသခင်ကောင်းကြီးပေးလို့တန်ရှင်စေတော်မူပါတယ်။သခင်ယေရှုခရစ်တော်ကိုတော်တိုင်စောင့်ထိန်ခဲ့လို့တောတန်ရှင်တို့လည်းတတ္တမနေ့ဥပုတ်တော်နေ့မှာဥပုတ်စောင့်ထိန်ခြင်းဖြင့်ကောင်းကြီးမင်္ဂလာရရှိနိုင်စေဖို့သခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ဖိတ်ခေါ်အပ်ပါတယ်။ဓမ္မမိတ်ဆွေပေါင်းတို့ရှင်ယခုအချိန်ကစပြီး
ချစ်တပြည့်တော်စစ်နှဖော်မအကြောင်းအရာများကိုဥဆိုင်နာတွေကအတန်းနဲ့ပြောကြားသွားပါလိမ့်မယ်ရှင်။သောတရှင်ဓမ္မမိတ်ဆွေညီအကိုမောင်နှမအပေါင်းကျမ်းမာရှင်လန်ချမ်းမြေတော်မူကြပါစေ။ဒီနေ့တော့ဓမ္မမိတ်ဆွေများအတွက်ခရစ်တော်ဘုရားကိုငွေ30နဲ့ရောင်းစားပြီးတစ္ဆာဖောက်အဖြစ်နာမည်တွင်ကျင်ခဲ့တဲ့ယူပြရှာကားရုပ်ရဲ့အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်။ချစ်တော်ဓမ္မသောတရှင်ပေါင်းတို့ခင်ဗျာ။ယူဒရှာကာယုတ်ကိုတော့နားလည်ဖို့ခင်းတဲ့ပုံကူဖြစ်တယ်လို့ကျွန်တော်တို့ရဲ့စိတ်ထဲမှာဖြစ်ပေါ်ကောင်းဖြစ်ပေါ်လာပါလိမ့်မယ်။ဘာကြောင့်လဲဆိုတော့သခင်ခရစ်တော်ရဲ့တပည့်တော်ဖြစ်ခဲ့တဲ့ပုံကူသခင်ခရစ်တော်နဲ့နီးနီးကပ်ကပ်နေခဲ့တဲ့ပုံကူတူဟာဘာဖြစ်လို့သခင်ခရစ်တော်ကိုတစ္ဆာဖောက်ပြီးရန်သူတွေရဲ့လက်ထဲအနှင်းခဲ့တာကိုကျွန်တော်တို့အနေနဲ့စဉ်းစားလို့မရနိုင်အောင်ဖြစ်ခဲ့ရပါတယ်။ဘယ်လိုပဲဖြစ်စေကမူသူ့ရဲ့အကြောင်းကိုဆက်ပြီးလေ့လာကြည့်ကြပါစို့။ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာရှမသက်ခရစ်ဝင်အခန်းကြီး30အငယ်4ရှမာကုခရစ်ဝင်အခန်းကြီး3အငယ်19နဲ့ရှင်လုကာခရစ်ဝင်အခန်းကြီး6အငယ်16ထဲမှာပါရှိတဲ့တမန်တော်တွေရဲ့စာရင်းထဲမှာယူဒရှာကာယုတ်ရဲ့နာမည်ပါတာကိုတွေ့ရှိရပါတယ်မဿဲနဲ့မာကုကတော့ကိုတော်ကိုတစ္ဆာဖောက်တဲ့ယူဒရှာကာယုတ်ဆိုတဲ့ဇာတ်နဲ့ဖော်ပြထားခဲ့ပါတယ်လုကာကတော့တစ္ဆာဖောက်ဖြစ်လာတဲ့ယူဒရှာကာယုတ်လို့ခေါ်ဆိုထားပါတယ်ပထမခရစ်ဝင်3ကျမ်းထဲမှာတော့ယူဒရှာကာယုတ်အကြောင်းကိုနောက်ဆုံးပိုင်းကျမှဖတ်ရှုရပါတယ်ဒါပေမဲ့သတုဒ္ဓခရစ်ဝင်ဖြစ်တဲ့ရှင်ယောဟန်ကျမ်းထဲမှာတော့ယူဒရှာကာယုတ်အကြောင်းကိုစောစောပိုင်းကတည်းကနှစ်ကြိမ်ဖော်ပြထားခဲ့တာတွေ့ရှိရပါတယ်ပထမတစ်ကြိမ်အနေနဲ့တော့လူပေါင်း5000ကိုသခင်ယေရှုကြွေးမွေးပြီးတဲ့အခါလူတွေဟာကိုယ်တော်ကိုရှင်ပြန်အနေနဲ့ချီးမြှောက်ဖို့အတွက်အနိုင်အထက်နီးနဲ့ကြံရွယ်ခဲ့ကြပါတယ်။ဒါပေမဲ့သခင်ယေရှုရဲ့ရည်ရွယ်ချက်နဲ့လူတွေရဲ့ကြံရည်ချက်ဟာတခြားစီဖြစ်နေတာကိုအတိအကျသိရှိသွားတဲ့အခါလူတွေဟာကိုတော်ရှင်ထံကနေထွက်ခွာသွားခဲ့ကြပါတယ်။ဒါနဲ့သခင်ယေရှုကသူ့ရဲ့တမန်တော်တွေကိုအခြားလူတွေလိုသင်တို့ကောထွက်ခွာသွားမလားလို့မေးတဲ့အခါပေတရုကနေပြီးသခင်အကျွန်ုပ်တို့ဒီအဘယ်သူထံသို့တော်ရပါမည်နီထာဝရအသက်နှင့်ရှင်သောစကားသည်ကိုရော၌တီးပါ၏ကိုရောသည်ခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖျားသခင်၏သားတော်ဖြစ်တော်မူသည်ကိုအရှင်တို့တို့ယုံကြည်သိမှကြပါသည်ဟုပြောလေ၏ယေရှုကလည်းဒီကြိမ်နှစ်ပါးသောသင်တို့ကိုငါရွေးကောက်သည်မဟုတ်လောသို့တော်လည်းသင်တို့တွင်ယန်သူတစ်ယောက်ပါသည်ဟုမိန့်တော်မူ၏ထို့သောမိန့်တော်မူသောဒီကြိမ်နှစ်ပါးအဝင်ဖြစ်၍ကိုရောကိုအနံ့မိသူရှိမုန်ဤသားယူဒရှာကာယုတ်ကိုဆိုလိုသည်ဆိုပြီးယောဟန်အခန်း6အငယ်66ကနေ81ထဲမှာဖော်ပြထားခဲ့ပါတယ်အဲ့ဒီအချက်ကိုကြည့်ချင်းအပြင်ရှင်ယောဟန်နေနဲ့တနည်းကြရင်ယူဒရှာကာယုတ်ဟာသခင်ယေရှုအပေါ်ဖောက်ပြန်မယ်လို့ဆိုလိုခြင်းပဲဖြစ်ပါတယ်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာယူဒရှာကာယုတ်အကြောင်းနဲ့ပတ်သက်ပြီးဒုတိယအကြိမ်ဖော်ပြထားချက်ကတော့ရှင်ယောဟန်ခရစ်ဝင်အခန်း7အငယ်တက်ကနေရှေ့ထဲမှာတွေ့ရှိရပါတယ်ဘေဒနိယွာကမာရိဟာသခင်ယေရှုရဲ့ခြေတော်ကိုအဖိုးများစွာထိုက်တဲ့စီမွေးအစ်စ်နဲ့လိမ့်ပေးခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီးယူဒရှာကာယုတ်ကဘယ်လိုပြောလိုက်တယ်လဲဆိုရင်ထိုစီမွေးကိုဒေနာရီအပြား300အဖိုးနှင့်ရောင်း၍စင်းရဲသောသူတို့အားအဘယ်ကြောင့်မပေးသနည်းဟုဆို၏ထို့သောဆိုသောစင်းရဲသောသူတို့အကျိုးကိုထောက်၍ဆိုသည်မဟုတ်မိမိသည်သခိုးဖြစ်တဲ့တပည့်တော်များ300ငွေအိတ်ကိုဆောင်၍နိုင်ယူတတ်သောကြောင့်သာဆိုသည်ဆိုပြီးယောဟန်အနေနဲ့ဝေဖန်ထားခဲ့ပါတယ်။ယောဟန်ဆိုလိုတာကတော့ယူဒရှာကာယုတ်ဟာဥစ္စာပစ္စည်းတတ်မဲ့တဲ့သူတယောက်ဖြစ်ပြီးတမန်တော်တွေရဲ့ဗန္ဓာထိန်အနေနဲ့အများသုံးဖို့ငွေအိတ်ထဲကငွေတွေကိုခိုးယူတဲ့သူလို့ဆိုလိုခြင်းပဲဖြစ်ပါတယ်။ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဒီလောကမှာသခင်ယေရှုရဲ့နောက်ဆုံးသောနေ့ရဲ့ရောက်ရှိလာတဲ့အချိန်မှာတော့ယူဒရှာကာယုတ်ကိုအရေးကြီးတဲ့အခန်းကဏ္ဍကနေတွေ့ရှိရပါတယ်။အထူးသဖြင့်ဂျူးလူမျိုးတွေရဲ့အကြီးအကဲအာဏာပိုင်တွေဟာလူတွေအုံမကြွစေဘဲခရစ်တော်သူတို့ရဲ့ရက်လက်ထဲရောက်ရှိနိုင်ဖို့ဆိုတဲ့ပြဿနာနဲ့ရင်ဆိုင်နေရပါတယ်။ဒါကြောင့်လဲဆိုတော့သခင်ခရစ်တော်ကိုလူအများချစ်ခင်လေးစားခြင်းကိုခံနေရတဲ့အချိန်ပဲဖြစ်ပါတယ်။ဒါကိုဂျူးအာဏာပိုင်အကြီးအကဲတွေဟာမကြေနပ်တော့ဘဲသခင်ခရစ်တော်ကိုဖမ်းဆီးနိုင်ဖို့ကြိုးစားခဲ့ပါတယ်။အဲဒီလိုဂျူးလူမျိုးအာဏာပိုင်တွေရဲ့ရင်ဆိုင်နေရတဲ့ပြဿနာတွေကိုယူဒရှာကာယုတ်ကနေဖြေရှင်းပေးလိုက်ပါတယ်။ဘာကြောင့်ယူဒရှာကာယုတ်အနေနဲ့ဒီပြဿနာကိုဖြေရှင်းပေးခဲ့တယ်လဲဆိုရင်
xin lúc gặp khách hàng nên xin nhận nghe tông nhà mà lúc gặp anh này, sau đó ha để biết rồi xin là ba quen biết đấy, dù đã xa cách yêu thế cô, quen yêu toa cái đấy, tôi chọn phía bà đấy. Đàn em bé dù đã xa cách yêu à, dù lúc nhớ rồi chỉ cái gì toa yêu bị nhị này biểu số lại đấy cả, anh nào bên người này này tất khi yêu chưa cô, tôi rồi lại thấy anh nào mới soi, người tông sẽ biết mấy luôn, dù đã xa cách yêu cô, cái gì biết cái bà đấy. Đàn em lưu đủ mấy chi, tay xây đấy nha mà. Ta khi yếu chú gò phán xí bộ trẻ bố sáng bí mẹ lụ, yếu đá xa cao yếu nì nè bió lại bà nè. Ê đi cháu nhà gò rõ, mát tê, kháy nà xe cháu nghe xe lì gà nè xe cháu. Mà cú kháy xe lì, nghe tà xe xe tê nè, lúc gà kháy nà xe nè nghe tàu ngà nì cháu thè mà phô bia thà bà nè. Xin yếu à khí mẹ chá nè mà rõ, yếu đá xa cao yếu yếu xe tuy nè gò, xa răng huyên yếu là đẹp chinh gò, phô bia đè nè mà, ta chá chán rùi nè nè nghe qua chá nì đào gò truy xí à bà nè. Yoa kain sato ng in netem ma. Now so nyazago sadi chenwe. Sadani yuda shakayoi. Say tedo win the pit. Yuda shakayodi. The king yeshu abo. Tessa poya. A jam pu lady. So be. Poyat hagebare. Damami sui pono kimia. Yuda shakayoa. Do ya jamme poikao ne jan sigo. Ma pulo kema. The king yeshu tangani. Mieta ne. The deep beach at yashi be. Say pion lembo acquaint ye yashi gebe me. อาชีนี้ผิดแก่บาดนี้คริสต์วันจันทร์เนี่ยมาတော့ทခင်เยชูရဲ့မြတ်တာအားဖြင့်တတိပေးချက်နဲ့ဆက်လင်းပြီးတမန်တော်ဆင်နှပါတဲ့မှာတယောက်တော့သူဟာတစ္ဆာဖောက်လိမ့်မယ်လို့တခင်เยชูအနေနဲ့ဝမ်းနေစွာကြိုတင်ပြီးမိတ်ကြခဲ့ပါတယ်မာကုနဲ့လုကာခရစ်ဝင်ကျမ်းထဲမှာတော့တခင်เยชูကိုအနာမဲ့သူဟာယူဒရှာကာယုတ်ဖြစ်ကြောင်းမဖော်ထုတ်ခဲ့ပါဘူးဒါပေမဲ့မဿဲခရစ်ဝင်ကျမ်းအခန်း 26တောတူသည်ငါ့ကိုအနံလိမ့်မည်ဟုမိတော်မူလျင်တပည့်တော်တို့သည်အလွန်ဝမ်းနည်း၍သခင်အကျွန်ုပ်လောဟုအသီးအသီးမေးလျှောက်ကြ၏ကိုရောကလည်းငါနှင့်အတူပကံတွင်လက်၌တော်သူသည်ငါ့ကိုအနံလိမ့်မည်ဆိုပြီးဖော်ပြထားခဲ့ပါသည်ရှင်ယောဟန်အခန်း 23ကိုစိတ်ကူးကြည့်မယ်ဆိုရင်ပထမဦးဆုံးတမန်တော်တွေအနေနဲ့စားတော့ပွဲမှာဘယ်လိုထိုင်နေကြတယ်လဲဆိုတာကိုစိတ်ကူးကြည့်ကြရအောင်။ဟောအချိန်တုန်းကအခန့်ပွဲမှာစားတော့တဲ့သူတွေဟာနှိမ့်တဲ့ကွပ်ပစ်ပေါ်မှာလဲလျောင်းပြီးတော့ဘယ်ဘက်လက်ကိုထောက်ညာဘက်လက်နဲ့အစားအစာတွေကိုစားတော့တတ်ကြပါတယ်။အများအားဖြင့်ကွပ်ပစ်တစ်ခုပေါ်မှာလူ၃ယောက်လဲလျောင်းကြပါတယ်။ယောဟန်ဟာကိုရောရှင်ရဲ့ရ
ဒါကြောင့်ဟိုးတော့ကဂုံပြူလို့တဲ့သူကိုအက်ခံသူရဲ့လက်ဝဲဘက်မှာထားရှိကြပါတယ်။ဘာကြောင့်လဲဆိုတော့သူ့ရဲ့ရင်ခွင်ပေါ်မှာအက်ခံသူရဲ့ခေါင်းကိုမိပြီးထားရှိရမှာဖြစ်တဲ့အတွက်ကြောင့်ပါပဲ။ဒါကြောင့်ရှင်ယောဟန်ရဲ့ခရစ်ဝင်ကျမ်းအရယူဒရှာကာယုတ်ဟာအထူးဂုံပြူခံရတဲ့နေရာမှာလဲလျောင်းနေတာတွေ့ရှိရပါတယ်။ဒါကြောင့်လည်းပဲသခင်ယေရှုနဲ့ယူဒရှာကာယုတ်တို့ပြောဆိုကြတဲ့စကားတွေဟာငကိုကြားပြောကြတဲ့အတွက်သူတို့နှစ်ဦးဘာစကားပြောနေတာကိုကြံတဲ့တမန်တော်တွေမသိရှိကြပါဘူး။ဒါနဲ့နောက်ဆုံးယူဒရှာကာယုတ်ထွက်သွားတဲ့အခါမှာသူဘယ်ကိုထွက်သွားတယ်လဲဆိုတာတခြားတမန်တော်တွေမသိရှိခဲ့ကြပါဘူး။တကယ်လို့ကြံတဲ့တမန်တော်တွေသိရှိမယ်ဆိုရင်ယူဒရှာကာယုတ်ကိုအခန်းထဲကနေထွက်ခွင့်ပြုမှာမဟုတ်ပါဘူး။ဒါပေမဲ့ယူဒရှာကာယုတ်ဟာဗန္ဒာဒိန်ဖြစ်တဲ့အတွက်ပတ်သက်ကဘွဲမှာလှုပ်ယိုးလှုပ်စင်တစ်ခုဖြစ်တဲ့စင်ရဲသားတွေကိုပေးကမ်းရမယ်တာဝန်ဟုတ်တရားကိုဆောင်ရွက်ဖို့ထွက်သွားတယ်လို့ပဲကြံရှိတဲ့တမန်တော်တွေကထင်မြင်ခဲ့ကြပါတယ်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာယောဟန်ခိုင်း73အငယ်30ထဲမှာမှတ်တမ်းတင်ထားတဲ့အရာယူဒရှာကာယုတ်ထွက်သွားတဲ့အချိန်ဟာညအချိန်ပဲဖြစ်ပါတယ်စားတော့ပွဲပြီးတဲ့အခါမှာလဲသခင်ယေရှုဘယ်နေရာကိုကြွမြန်းမလဲဆိုတာသူ့အနေနဲ့ကောင်းကောင်းကြီးသိထားခဲ့ပါတယ်အထူးသဖြင့်ယေရုရှလင်မြို့မှာနေရာလက်တွေနေပါတဲ့အတွက်ကြောင့်ပန်းချံများများမရှိပါဘူးတနိုင်တဲ့တထေးတွေအနေနဲ့တော့သူတို့ကိုယ်ပိုင်ဥယျာဉ်တွေကိုတန်လွင်တောင်ပေါ်မှာထားရှိကြပါလေ။ဒါကြောင့်အမည်မသိရတဲ့မိတ်ဆွေတဦးကနေပြီးဒီပဒကဘွဲအချိန်မှာသူ့ရဲ့ဥယျာဉ်ကိုအသုံးပြုဖို့အခွင့်ပေးထားတဲ့အတွက်သခင်ယေရှုအနေနဲ့အဲ့ဒီနေရာကိုသွားမယ်ဆိုတာယူဒရှာကာယုတ်အနေနဲ့သိထားခဲ့ပါလေ။ဒါကြောင့်သူဟာယူအာနာပိုင်တွေကိုအဲ့ဒီနေရာမှာခေါ်ဆောင်လာခဲ့ပါတယ်။ပဒကဘွဲတော့အချိန်ဟာလပြည့်နေ့ဖြစ်တဲ့အတွက်ကြောင့်လည်းပဲညအချိန်ဟာနေ့အချိန်လိုထုံလင်းနေပါတယ်။
ดาบิเมชุบชุบช่วยด้วยพี่ป้อนายเสียเจ้าชีเดียด้วยเบื้องหาตะขี้เยสุพี่เจ้าเช็ดยาบุยูดาชากายเอาหาเสตตาเนี่ยไปมาเนาะสองจ้าด้วยเนี่ยซีซินท่าเก็บมาเลยแต่มาไม่สวยป้อนลูกเกี้ยเดี๋ยวฮูดียูนิมิโอเรียท้องสันเดลี่ยะเดี๋ยวพี่ดูดูหาตู้ยาบาดายก้าวสองเสียเนี่ยด้วยเด็กค่ะเสียบกคงบ่เล็ดเต็มบีนั่งเฉลี่ยสิบาทเลยแต่เจ้ายูดาชากายเอาเนี่ยเนี่ยไอ้ดีนี้อาพี่ ตู้ยาเช็ดยาได้สี่สิบหกปีแล้วแค่บ้านเนี่ยไอ้ที่สี่สิบตายน่าเศร้ามายูดาชากายเอาฮะครีดอพยานชิกาบีเชียนพยาเมงลาชิบาสีดอสูบีนั่งเฉลยบ้านเลยแต่มาไม่สวยบ้านลูกเกี้ยไอ้ที่เชิงอาซาบีใส่มาเชียนเมื่อมือเลยฮะยูดาชากายเอาเป็นเลยมาวันยังแค่บ้านเลยมาแต่ครึ่งวันใครน่าสักคนเนี่ยเงี้ยต้องงานนี้จะเสร็จแท้มาพอพยาท่าเดียวจะเจ้าอย่างยูดาชากายเอาฮะ ยิบย้อยไอ้จีก็สิเปลี่ยนตัวแกบีจะโน้บยิ่งมาบาบีเปลี่ยนไม่ใช่ตัวอัตวีกูอามีบาบีงวยโต้เสกูเปลี่ยนอยู่วะสูบีเต้ามันแกบาร์เลยแต่เป็นแม่เช่นฮะน้องตัวแกบาบียิบย้อยให้ดูนี่เนี่ยเปลี่ยนบีเล่มขันนอเดตัวยูดาชากายเอาฮะไอ้ที่งวยเดียวเบี้ยชักแกบีดอกแต่เช้ากูทัดตัวบีสวยชัวชัดตีแกเลยสูบีตู้ยัดเท้าบาดีส่งตัดตัวแกบาร์เลยแต่มาไม่สวยบ้างหรอกแกมั้ย ยูดาชากายุเนี่ยปฏิบีเอบีบรูซูเนี่ยปกุกันนี่บีเป็นลูกยีตาเกิดเลยส่วนยูดาชากายุฮะสั่งสอบไปเรื่องมุกบิลลูบุตรด้วยสู้ยุคเขียบานเลยดาบิเม่ตู้เย่ไม่เปียด้วยมาข้างไม่ยานในลาอองพี่อันบีพี่บอกแกยาเลยสิดาอันนี้เนาะตู้เย่กางกว่ากูด้วยแกยาบานเลยตู้ยีตาพบจากแกบานเลยแต่มาไม่สวยบ้างหรอกเขียบ้าเช่นมาแต่ครึ่งวันจันทร์เนี่ยมาเนาะยีบย้อยไอจีเกลือฮะยูดาชากายุพี่ชากายเรื่องหุ่นเนี่ย แต่บ้ามีดารุ่ยด้วยเต็งใจลูกบุมีดกว่าวัยยุคเจ้าบ้าพี่ลูกเลี้ยงสุรเอ็ดีงวยฮะตัวเองเนี่ยยิ่งสูงเนี่ยด้วยบ้านเราแท้กูมาตัวเองอับหูหลูยุ่งซะจังพบยาทักแกมาเลยแต่มาเราวุ้นทุ่งแท้มาเราอยู่ด้านชากายเอาฮะเอ็ดีงวยเนี่ยมีดกว่ากูวัยยุไลบีเอ็ดีมีบ่มาเบ้เมาเลบีดอกวันไปกว่าอุ้ยเป้าบีตีแกจังพบยาทักมาเลยเอ็ดีพบยาเจ้าเนี่ยเนาะอยู่ด้านชากายเอาฮะ ตัวกูตัดสีเลยก็บอกแต่ยังไม่ยอมด้วยเสียบ้านเลยแต่มาเราวุ้นทุกขันยิ่งเงี้ยเสียเสียอย่างยูดาชากายเอาฮะเมาเลี้ยเลี้ยวีลูกพบยาทาเรด้วยตัวกูดูสวยชัวชาตีด่าเลยพี่ไหนมาเลยแต่มาไม่หูอันนี้งานในคงจะวิตีด่าเลยพี่ไหนยอมด้วยเสียบ้านเลยแต่มาไม่สวยบ้างหรอกเขมียูดาชากายเอาตีสาวนั่นเนี่ยปฏิบีมอฟเฟตสุดเลยปกุนี่เนี่ย แต่มาเราวุ้นทุกขันยิ่งเงี้ยเสียเสียแท้ก็เช่นกูแต่มีแต่พงไปรู้อดีตแบบเปลี่ยนสุดท้ายเลยส่วนยิ่งยูดาชากายเอาเนี่ยวันไปหาพ่อของป้าลาบีดอกน้องสาวมาเป่ากวีบีอุ้ยถ้าลาเดลุถ้าลาบวยเปลี่ยนสุดท้ายกันไปเลยไอ้ที่ถ้าลาบวยเก่าเนี่ยพ่อจะเจอกูเครื่องมาสุดเลยปู่กันนี่บีดอกแกตีน้าลูกคอเลยอันนี้พ่อจะมาไปรู้พ่อจะท้ากันเลยส่วนยิ่งยูดาชากายเอาฮะยอกาแต่มีก็ยาสีเกจังไอ้ที่ยอกาจังตะโกนลงเอ็มตามา พ่อยังลาเด็ดด้วยยาท้าได้สิพี่ตัวนี้เนี่ยมาตู้กูขันนาจีเนี่ยพี่ตัวลูกไม่ยากจังตู้ยังอู้กางหาเลยพังป้าลาบีตู้กูกู้ตาเด็ดเสียดมาเลยฮะตู้ยังมีสิ่งกูร้องเสียไม่ด้วยจังตู้ยังกู้เทงานนี่เล่ากางเลยอี้ช่วยด้วยทั่วลาจังน้องสองตู้เตี้ยสองเนี่ยที่เอ็มจามาเปลี่ยนทางเนี่ยเวลาเราขันนาเกียจังตู้เตี้ยสองเนี่ยนี่อากูรู้ด้วยช่างช้าเกียจจังมาพี่ลูกเลี้ยงสุร ตัวเอกก็ขันนากันเนี่ยเอ็มตามานางโซเรอปูนันทวนนี่เลยด้วยจังพี่จังอาซาชิพบยาทักเข้ามาเลยยูดาชากายุติสงนันเนี่ยสาลิมบีครีอันตานานาเย่อาซาอุบายมาชิจาร์เลยลูเรียยูซาเจกาโรเอ็มตามาติสามเอเลยยูดาชากายุปอมาเจ้าหลังต้องลบเบียกาวเนี่ยยอกาเวดนาสูเจ้าเอาเชียร์พี่ตัวเอกบอกว่าสงตักเข้าจังยูซาเข้าจับมาเลยน้าโซมาแดนดีโซเดลิงอาเซียจีนี่เนี่ยยูดาชากายุฮะ เงียบดีเอาส่งทำมาเอาชีนี่จังสักสูยี่ตาเก็บมาเลยแต่มาไม่สวยบ้างหรอกเขมียแต่ก็พบยากเลยพี่เบียดด้วยฮะยูดาชากายเอาเนี่ยเปลี่ยนบ้านลูกชายมือเรือกูพบยากเกจิไม่พี่บ้านเลยแต่เป็นแม่ยี่จีเนี่ยเช็คกันหรอตู้ยัดตัวเองสิกะลูกชายมือไว้พี่บ้านเลยแต่เจ้าเช็คกันยูสูเลยน้าไม่ฮะเบลูอดีตเป็นสีเดียสุรากูตีเมสูเอโนจะนอรู้ตีรู้เลยยูดาชากายเอาเนี่ยตัวเองสิกะบอกกูยี่สามีมาพี่บ้านเลย จะร้องสุดเลยปกุนี้เนี่ยชะกายุสุดเลยน้าเมฮะอีตะขาสุดเลยน้าเมเนี่ยเสสามุชีจังพบยาทางเก็บมาเลยอีตะขาเนี่ยได้เบิกการอ่ะข้าจีงวยทามาโมหุสุดละสุดยี่
ကဘာဦးကြခိုင်း30ငွေဆက်ရှိထဲမှာတွေ့ရှိရပါတယ်ဒါကြောင့်ယူရရှာကာယုတ်ရဲ့အဓိပ္ပာယ်ကတော့တမက်ချင်းတဘောကိုရေညွန်းကြောင်းဖော်ပြထားခဲ့ပါတယ်ခေဂျီဗီလို့ခေါ်တဲ့ဂျင်းဘီရင်ကျမ်းမှုထဲမှာတော့လူတတမားလို့ဘာသာပြန်ထားပြီး ရအမီလက်ဖြစ်နိုင်ပါတယ်ရှာကာယုတ်နာမည်ကိုပေါင်းစားလိုက်မယ်ဆိုရင်ကေရုတ်မြို့ကလာတဲ့လူလို့အဓိပ္ပာယ်ရပါတယ်ကေရုတ်ဆိုတဲ့မြို့နာမည်ကိုတော့အာမုတ်အနာဂတိကျမ်းအခန်း1အငယ်2ထဲမှာတကြိမ်ယောရှုမဆာအခန်း15အငယ်25မှာတကြိမ်စုစုပေါင်း2ကြိမ်ဖော်ပြထားပါတယ်အာမုတ်ကျမ်းထဲမှာဖော်ပြထားတဲ့ကေရုတ်မြို့ဟာမောဘပြည်မှာတည်ရှိပြီးယောရှုမဆာထဲမှာပါရှိတဲ့ကေရုတ်မြို့ကတော့ယူဒ
တပားအမျိုးသားဖြစ်သွားပါလိမ့်မယ်တကယ်လို့သူဟာယူရပြီကလာတဲ့ယူသားပြီသားဖြစ်မယ်ဆိုရင်တော့တမန်တော်ဖြစ်နိုင်ပါတယ်ဒါပေမဲ့တမန်တော်အဖွဲ့အစည်းတဲ့မှာယူရရှာကာယုတ်တယောက်တည်းဂါလိလဲပြီသားမဟုတ်တဲ့အချက်ဟာအင်တန်းမှာထူးခြားတဲ့အချက်ဖြစ်ကြောင်းတွေ့ရှိရပါတယ်ချစ်တော်ဓမ္မမိတ်ဆွေညီအကိုမောင်တို့ပေါင်းတို့ခင်ဗျာခရစ်တော်ကိုငွေ30နဲ့ရောင်းစားပြီးသစ္စာဖောက်သွားခဲ့တဲ့ယူရရှာကာယုတ်ရဲ့အကြောင်းတစိမ့်တဒေသကိုဒီလောက်နဲ့ပဲရနာလိုက်ပါတယ်နောက်နေ့မှပဲကြံရှိသေးတဲ့သူ့ရဲ့အကြောင်းအရာကိုပြောပြသွားမှာဖြစ်ပါတယ်ဆုတောင်းကြပါစို့ကောင်းငင်မုံနဲ့အစဉ်မြဲတည်ရှိတော်မူ၍လူတတ္တဝါအရာခတ်သိမ့်အလုံးစုံကိုဖန်ဆင်းပိုင်တာအုပ်စိုးတော်မူသောမေတ္တာရောရှင်အဖဖျားသခင်ကိုယ်တော်ရှိကျေးဇူးတော်ကြောင့်သာသမီပေါင်းတို့သည်ဒီနေ့ထက်တိတိုင်အသက်ရှင်ခွင့်ရရှိသည်သာမကကောင်းကြီးမင်္ဂလာအဖျားဖျားခံစားခဲ့ရသည့်အတွက်အထူးပင်ကျေးဇူးတင်ပါ၏ယခုကြားလာခဲ့ရသောတမန်တော်ယူဒရှာကာယုတ်အကြောင်းနှင့်ပတ်သက်၍သာသမီတို့သိရှိရသောအခါ၌ယူဒရှာကာယုတ်ကဲ့သို့ကိုတော်ရှင်ကိုသစ္စာဖောက်တော်သူများမဖြစ်ဘဲလျက်အမြဲတမ်းချစ်ကြောက်ယိုသေးတော်သူများဖြစ်နိုင်ဖို့ရန်မှာစားတော်မူပါစာရမဏေ၏ဆုံးဆန်းခြင်းမှတွန်းလှန်အောင်မြင်နိုင်ဖို့ရန်အတွက်လည်းကိုကြီးမှာစားတော်မူပါဆက်လက်၍ဓမ္မသောတာရှင်တဦးစီပေါ်၌ကောင်းကြီးမင်္ဂလာဖျားဖျားတွန်းလှန်ချပေးတော်မူပါအလွန်မြတ်တော်မူသောကယ်တင်ရှင်သခင်ခရစ်တော်၏မဟာနာမတော်အမိပြု၍ယိုသေးစွာတောင်းလျှောက်ကြပါ၏ဖာပြာသခင်အာမင်ချစ်တော်တာရှင်ဓမ္မမိတ်ဆွေသူတော်စင်အပေါင်းကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေเสียอัจฉริเวอคูดอเลส
အေဒဘူးအမြမမျော်လင့်ခြင်းအတန်လွင့်စီစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်တည်ဆိုးရေးဆက်တည်ကုန်တိခတ်ပေးကြတဲ့အစိုးပညာရှင်များတေးရေးဆရာများဂိတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့အေဒဘူးအမြမရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇ
ောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လည်းအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။တော်တာရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမှ683သို့မဟုတ် 989 ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင် email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အတန်လွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်းရှာဖွေတွေ့ရှိခြင်းလမ်းညွန်စာပြီးစာဥသင်တန်းကျမချင်းနဲ့တက်ရှိချင်းတင်ငန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါတယ်ရှင်တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်ဗျာဒိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှတ်683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တော်ရှိများရှင်ညလင်းချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီခွဲမှ9နာရီအထိ31မီတာကီလိုဟတ်6813ညညပိုင်း9နာရီမှ9နာရီခွဲအထိ16မီတာကီလိုဟတ်15663ညမှအသံလွှင့်ပေးနေပါတယ်ရှင် AWR ညလင်းချင်းအသံခရစ်တော်ကိုညလင့်တော်တတ်တမနေအသင်းတော်KSDA အာကခွန်မအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မြွန်လင်းချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ